他会从那里来，他那里来。一直都能看，对呀，对呀。他变成把，看那样变成我们那看门的，那个困难难教很多。
都有睡袋多少？哎，睡袋多少？睡袋多少？睡袋多少？你弄弄弄了，多少？那里边啊？啊，里边嘛，里边啊，里边睡哪里？嗯，那里边。晚上睡哪里？都不要问，我都不要，别别问，我怕死，你别问那。阿姑爷，就哪一里？可能比不中有，像蚂蚁嘛，搞完了比也不就撇多了，就来吧，那啥里没得做。姑啊，姑爷，你爱去抢的，是吧？爱捡抢啊，那个，不看的，没的啊，那啥地都贵贵不？哎呀，我了。มาแค่ไหนเนาะกูรู้อยู่ดูเรามาใกล้จากใครเรามาแต่นี่มาแค่หนูกูปูซูละพี่ได้จ่ายได้จ่ายได้สวัสดีกาละต้องเรียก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 น้าหนาวชอบตัวนี้ต้องเรียกมาใกล้เด็กสี่แกนพี่อายากอะไรพี่ดูสี่แกนพี่อายามาสี่แกนตัดพี่อะไรตัวนี้อาพี่เราสี่แกนว่าเราตู้ที่ข้างหน้าบริเวณมาตู้เราพูดพี่เนี่ยหาเนาะแต่ตาหนีเด็กสี่ตัวนายไปก็สรุปอะไรของบ่เนาะกูแค่นี้ก็หนูเลยไอ้สมาร์ทแจ้งเราเราอยู่ช้าโกยแย่ปูรามเขาไปแม่ปูยละดีนาเราตัวมาขายนะสระกูมาหนีเนาะกูคิดว่ามือก่อนนะติดตาละมาหรือมือต้องเข้ามือถึงไปอย่างไรตัวอ๋อแต่ไปเนี้ยมาตัวใหญ่สิมาเราไม่ไปเนี้ยมือก็ไม่ใช่ป่าวกูว่าเลยฉันนึกว่ากูอยากเปลี่ยนกางลามาไปเลยหรือมาเราไม่ดีทางอยู่เลยมาเขาไอ้หลงอยู่เลยจุ๊ยก้องอาวุธแบบเฉยๆพี่ลูกดับสูงก้องอะไรลูกไอ้เจ๊เลยครับแล้วกูดีไหนอยู่บริมุติเป็นทาเลวะเนาะกูอาดูว่าชาวบริวารีวะเนาะเราต้องพิจารณาสิ่งที่ข้าวไปกูรู้เลยเด็กนั่นอะไรต้องยันเราต้องไปทำอยู่ไม่มาเลยตอนนี้ก็ดูดีเราต้องชาก็เลยอะไรซีเซมีตัวลงนี่ลงสุดแล้วที่จะมาเปลี่ยนลงนะกูยิ่งแต่งยืนนี่อะไรแล้วสบิบเจ้าขาดีเลยดูเลยหลังแกเจ้าขนาดที่สาวมาเอาพันสุดแล้วจะเชื่อบริเตวูเลยกว่าขนาดสาวสาวแต่งยืนนี่แหละแสดงดูหลังแกเจนดีกูบริเตวางจะมาเตดีอยู่ตัวราชีราชีเจนรู้ว่าได้จบดูเท่าๆเท่าไรลูกเมียเนี่ยพอจะรู้เท่าๆเลยแต่ถ้าเกิดตัวคุณตัวคุณรู้ตาลีเป็นไงคุณเนี่ยมาต้องตอนนั้นคุณเอาต้องเชื่อมาสุดไปเจ้าเวชาลีเลยเนาะคุณดูว่าเชื่อว่าอดีตอาคุอะไรอาเดียวไปสิตัวก้อนนี้ดูส่งที่เหนือดูเจ้ากี่ยอมเขาก็ดีเอาคงรู้ไปแล้ว ที่ใช้เนี่ย ทั่วไปทุกคนเรียกเขาเนี่ยเชื่อว่าเนาะอันนี้อยู่ตัวเจ้าปนเนาะที่รู้ความเจ้าเป็นอะไรไปทุกคนตัวนี้อะไรใครแต่งยังไงเช่นเดียวตัวเจ้าคนนี้อะไรที่เรียกดีเชื่อที่อันนี้ยังรู้เราเพียงออกเกี่ยวเปลี่ยนเกี่ยว
不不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 对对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 对ตู้เนี่ยติดอยู่ออร่าดีๆคุณมังมาเนี่ยจะให้เอาเนาะเต็งอยู่ดีๆอยู่มาเตียได้นะครับอีอย่างสิจ๊ะยังกลัวดูบ่มาเลยโยนๆเนี่ยสักกะลงไม่ပြောเก๋บูเบยเอาไว้ติเนี่ยสู้ใส่แต่มาปี้เจ๋มนี้ဆိုเนี่ยอมีอมีอ่ะเนี่ยตะคอมไม่ပြောเก๋ดูโหยคนน่ะก็แล้วปี้เจ๋มนี้ဆိုสักกะเนี่ยปี้จับเลยโหต้นအမေသားရင်တော့ဒါလုပ်လိုက်မယ်ပြီဆိုရင်မေးလို့ပါအဲ့လိုပဲကိုကြီးကအမေသားတော့ဒါလုပ်လိုက်ပြီနော်ဆိုလို့ရှင်လေအမေကအိမ်ကြီးစိတ်ချမ်းသာပြီလို့ဆိုချင်းဆုံးပြောရင်ကိုကြီးကအမေနဲ့ပတ်သက်ပြီးအဲ့လိုတစ်ခါမှအလိုမရှိခဲ့ဘူးကားပြောတာဆိုတော့ကိုလေးပေါ်မှာကားပြောတာညီကိုမောင်နှမညီကိုမှာစကားပြောတာရောညီကညီသားမင်းရမယ်စကားလို့လို့အရင်တည်းကအပြုမူမျိုးတို့ဘာတို့တစ်ခါမှအလိုမရှိဘူးအကြောင်းကိုလည်းကိုယူမှာပါရတော့မှန်ချစ်ချင်သူနေမကောင်းတဲ့အခါလဲကိုတယောက်တည်းနေမဟုတ်ပါဘူးဟိုရှိရတော့မောင်မနှစ်ယောက်တည်းအမေရှိရဲ့ညီကိုမောင်မတွေအားလုံးကကိုကြီးပါစားခြင်းကိုကြီးပါလုပ်ခြင်းလဲကိုကြီးဘလို့ပုံစံဖြစ်ခြင်းလဲလာဆုံးချက်ချင်းရောက်လာတာအကုန်လုံးစားခြင်းနဲ့အောင်ဆုံးချက်ချင်းအိမ်မှာချက်ပြီးကြုတ်ပြီးအကုန်လုံးကြွေးကြတဲ့တွေကြီးပဲအဲ့လိုမျိုးလုတ်ပေးနေရင်တန်းလိုက်နေဖြစ်သွားတော့အားလုံးကစိတ်မကောင်းဖြစ်တာပေါ့နော်အားလုံးကလုံးဝသူ့ကောင်းနေပြီလို့ကိုတွက်နေတာအဲ့ဒါဆိုပြီးခဲ့တဲ့ရက်ကမှစီကန်းကပြန်လာတော့အားလုံးနဲ့လည်းအကြောင်းကြားရဲကိုကြီးစီကံပြန်လာတော့ဘလူးနေသားရှိရေးပါ냐အခုပြောပြတော့အားလုံးကလည်းစိတ်ချမ်းသာနေတဲ့အချိန်ဒီလိုမျိုးယူတည့်ဖြစ်သွားတော့ဘလူးပြောရမှာဟိုကိုဗစ်တိပြင်းထန်ခဲ့တဲ့ကာလအတွက်တော့ကောင်းကောင်းလေးကျော်တော့ပြည့်ခဲ့ဆိုတော့နိုင်ခဲ့တာဆိုတော့ဒီကိစ္စလာမှလည်းဒီလိုထိုးချမ်းမှနေပြီဆိုတော့အားလုံးကလည်းကိုသူ့ကိုလည်းအခုလိုမျိုးဖြားလိုက်တယ်ကြီးဆိုတော့ကိုဗစ်လောက်တော့မဆိုးလောက်ဘူးထင်တာပေါ့နော်။သူလည်းဒီဆေးလေးကိုသူ့ကိုပုံမှန်လေးပတ်လည်အောင်ဝင်မယ်။သူတောက်နေကြဆေးလေးလည်းပုံမှန်ဝင်နေဆိုကိုလည်းကောင်းမယ်လို့ပဲထင်တာ။လူမျိုးဖြစ်သွားတယ်မျိုးလို့တကယ်ထင်တာလို့ဒီခြိုက်တော့မှာပေါ့နော်။ဟုတ်။ဟုတ်ကိုဗစ်။ဟုတ်ကိုဗစ်များတော့ဟုတ်ပါ။ဘယ်လိုလကံဒီလာစုတွေအတူတူဒီမှာပဲနေပြီးတော့ထက်တန်းလေးထက်တန်းကြတယ်ဘယ်တော့ကြာတော့ပြီလဲဒီမှာတော့ကိုလိုမိသားစုပဲနေတာတပီးတော့ကိုကြီးညီမကောင်းနေတဲ့အချိန်ကလုတ်ပေးရတာကိုပဲရှိတာအချင်းဆုံးပြောအမေရဲ့ကလေးနှစ်ယောက်ရဲ့ကိုကြီးရဲ့နော်အမေရဲ့ဒီမားတစ်ယောက်ရဲ့ပါလီအဲ့ဒါတော့ပုံမှန်ပင်နိုင်နေတာပေါ့နော်ကိုကြီးကတော့ကိုကြီးညီမကောင်းနေတယ်ဆိုလို့ညီမကောင်းနေတဲ့အချိန်မှာဒါကြီးကလုတ်ပေးရတယ်အမြဲအနေနဲ့ရတော့မဟုတ်ဘူးကျွန်တော်လည်းကိုကအိမ်အောင်ရှိတယ်လေကိုအိမ်အောင်နဲ့အမေရဆိုတော့ကိုကြီးကနေမကောင်းဖြစ်နေတဲ့အချိန်ကြီးပဲခဏလာတာဒီကိုဒီညီလေးတွေရောဘယ်လိုမျိုးနောက်ပိုင်းဒီလိုဆက်သွားကြမယ်ပေါ့နော်ဟုတ်ဒါတော့ကိုတူကိုသားကိုမင်းသားတို့ပါအားလုံးအဆင်ပြေတော့မှာသင်ပြောင်းလို့လောက်ရမှာပဲလေကိုမွေးရတာမဟုတ်ဝင်မဲ့ကိုကွာမွေးရဆိုတော့ကိုမွေးတယ်လို့ပြောတာရှိရမှာမောင်မနှစ်ယောက်ပဲရှိရတယ်ဒီရင်သေးလေးတွေနဲ့ပတ်သက်ပြီးတော့ပါလေပြောခဲ့တာလေးပြည်တယ်ပေါ့ပြောခဲ့တဲ့ဆောင်းဘူးကိုမနေကြားထဲမှာပေါ့နော်ဒီဒီကားနဲ့ဒီနဲ့ကိုလေအဲ့လိုမျိုးထူးထူးမှားရောအချင်းဆုံးအဲ့လိုမျိုးမှားမျိုးတွေလည်းမရှိပါဘူးကိုရီးယားလည်းကောင်းမယ်ဒီယောဂါအတွက်လည်းပဲအားလုံးကအာယုံဆိုင်နေကြတာလေကိုကြီးကောင်းဖို့အတွက်ဒီယောဂါကြီးကောင်းသွားမယ်ဒီနေ့နေရာကြီးကောင်းသွားပြီဆိုအားလုံးတော့သူအဆင်ပြေသွားလိမ့်မယ်ပေါ့အဲ့လိုပဲတွေ့ထားတာဒီလိုဟာမျိုးတော့တော့တွေ့တော့ခုကတိုင်းပြည်အနေထားနဲ့ကြောင်းတက်ဖို့လို့ကြောင်းကိစ္စလို့ဆိုတာလည်းခေါင်းလည်းမရှိနေတဲ့အချိန်ကြီးအဲ့လောက်ဒီအာယုံမရှိသေးဘူးအဲ့ဘက်ကအဓိကသူကျမ်းမာကြီးကောင်းဖို့ပဲခေါင်းနဲ့ထည့်ထားတာဒီလိုဆိုရင်ပြည့်စက်ပြီးတော့ပေါ့နော်ဒီကူကူဘာညာဒီကနေပြီးတော့အခုစိတ်မကောင်းကြောက်ပေါ့နော်အကုန်လုံးကလေဒီကူကူလည်းကာလတစ်ဆောင်ပါအားကြီးပဲဖြတ်တန်းနိုင်တာဖြစ်တဲ့အတွက်ဒီပြည့်စက်တွေကိုတားစုဝင်ရပါညာအစည်းအဝေးပြောရင်ကိုကြီးပေါ်မှာပြည်သက်တွေရောအပေါင်းအသင်းမိတ်ဆွေတွေရောတငယ်ချင်းတွေကိုကြီးပေါ်မှာအားလုံးကကောင်းကြပါမယ်။ကျင်းမြေကိုကြီးတို့ကရေးချုံရေးဆိုရင်ဖုန်းလေးတစ်ချက်ဆက်လိုက်ရုံနဲ့အားလုံးကလာကြတယ်ပန်ပိုးကြတယ်ကုညီကြတယ်။အားလုံးကိုလည်းကျေးဇူးတင်ပါတယ်လို့ကိုကြီးနဲ့ပတ်သက်ပြီးလုပ်ပေးသမျှလူတွေအကုန်လုံးပေါ့နော်။ကိုပြောရရင်လည်းကြံခဲ့မှာလို့ပြောပါ။အားလုံးကိုကျေးဇူးတင်ပါတယ်။
ဒီတော့ကျေးဇူးတင်ပါတယ်အားလုံးပြီးပါခင်ဗျာ